ကျွန်းတော်ကွက်တဲ့တမဝယ်မပိုင်စာဦးကိုကန်ထရိုက်တိုက်ဆောက်လုပ်နေတဲ့အပေါ်မကျေနပ်တဲ့အသင်းသားတွေစုပေါင်းပြီးဆန္ဒထုတ်ဖော်မှုတစ်ခုအော်တိုဘာလ28ရက်နေ့မနက်10နာရီကပြုလုပ်ခဲ့ပါတယ်။ရန်ကုန်မြို့စံကြောင်းမြို့နယ်ကျွန်းတော်လန်းနဲ့မဟာမြိုင်လမ်းတော်ကတမဝယ်မပိုင်စာဦးကိုကန်ထရိုက်တိုက်ဆောက်လုပ်နေတာဖြစ်ပြီးစတင်တိဆောက်စဉ်ကတည်းကမကျေနပ်တဲ့အသင်းသားတွေကကန့်ကွက်မှုတွေပြုလုပ်လာနေခဲ့ကြတာဖြစ်ပါတယ်။ရှိဗျာအစာဦးစားလို့တယ်ဆိုရင်ကျွန်တော်တို့တမဝယ်မအသင်းဦးတွေ60နှစ်ဦးတွေဆိုတာရှိပါတယ်။အဲ60နှစ်ဦးတွေမှာအများဆန္ဒနဲ့စီမံခန့်ခွဲရမယ်အသင်းဖြစ်တယ်။အဲ့ဒါကိုဒီဟာကိုအများနဲ့စီမံခန့်ခွဲထားတဲ့အသင်းမဟုတ်ဘဲနဲ့အများနဲ့လည်းအများကိုလည်းမချပြဘဲနဲ့ဒီဟာတဦးတယောက်ကောင်းနဲ့လှုပ်ဆောင်သွားတယ်။ဟိုရက်ကွက်မှုဆောင်တွေပါတယ်မြို့နယ်တမဦးစည်းမှုတွေလက်မှတ်ထိုးပြီးစာချုပ်ချုပ်သွားတာပါ။ဆိုတော့ဒီကန်ဖက်တိုင်းဆောက်တဲ့ကိစ္စကို2008ခုနှစ်ဖေဖော်ဝါရီလ28ရက်နေ့မှာသူကစာချုပ်ချုပ်သွားတယ်။အများဆန္ဒနဲ့သဘောတူညီပြီးချုပ်တဲ့စာချုပ်မဟုတ်ဘူး။ဆန္ဒထုတ်ဖော်ဖို့ခွင့်ပြုမိန့်ကျထားတဲ့အတင်းသား35ဦးနဲ့မကျေနပ်မှုတွေကိုဖော်ထုတ်ပြောဆိုခဲ့တာဖြစ်ပြီးအကျင့်ပြတ်ဝန်ထမ်းတွေကိုဖော်ထုတ်ရေးယူဖို့အစာဦးဆောက်လုပ်တဲ့နေရာမှာပါဝင်ပတ်သက်ခဲ့သူတွေကိုအရေးယူပေးဖို့နဲ့တမဝယ်မဝင်ကြီးဦးကျော်စန်းကိုရိုင်းဒီပြဿနာကိုလာရောက်ဖြေရှင်းပေးဖို့တွေကိုတောင်းဆိုခဲ့ကြတာဖြစ်ပါတယ်။ရဲရဲဆန္ဒအစီအစဉ်ဆုံးဖြတ်ချက်ရတာတက်မှတ်ကြောင်းလည်းရှိတယ်ဒီကတော့တရားဥပဒေဌာနတို့အတိပေးရမည်ဟုဖော်ပြတာရှိပါတယ်။အဲ့ဒီမှာအခုမှကျွန်တော်တို့ကဥပဒေဌာနတို့ကကျွန်တော်တို့ခဲတယ်ဆိုတော့ကျွန်တော်တို့ဒီမှာလက်ခံတော့ရှိတာပါဘူး။အစီအစဉ်ဆုံးဖြတ်ရှိတယ်ဆိုတော့ကျွန်တော်တို့ကအတိအကျတော့ခဲတယ်အစီအစဉ်ဆုံးဖြတ်ရတယ်။ဟုတ်ကြပါဘူး။ဒါတို့ချိုးဖောက်တယ်တိုင်းတော့ဖော်ပြရတယ်မနက်စံတိုင်းကနေ7နာရီခွဲအထိတနာရီခွဲခြားဆန္ဒပြခဲ့ကြတာဖြစ်ပြီးအစီအမပြေမှုတွေကြုံတွေ့ရမယ်ဆိုရင်တော့အတင်းအမှုဆောင်တစ်တွေကိုထပ်မံဖွဲ့စည်းမှာဖြစ်တာပါဝင်ပတ်သက်တဲ့သူတွေကိုအများပိုင်းပြစ်စီဖြတ်စည်းမှုနဲ့တရားစွဲဆိုသွားမှာဖြစ်တယ်လို့သိရှိရပါတယ်ရှင်။